ဆာလံချံခန်းကြီး၁၆အငယ်၁မှ၆အကျွန်ုပ်ကိုစောင့်တော်မူပါဖျာကိုရောကိုအကျွန်ုပ်ခိုးလုံပါ၏ကိုရောသည်အကျွန်ုပ်၏သခင်ဖြစ်တော်မူသည်ဟုသာဝရဖျာကိုအကျွန်ုပ်ရှောက်ဆိုပါပြီဂျေဇုတော်မှတပါအခြားသောမင်္ဂလာသည်အကျွန်ုပ်၌မရှိပါပြည်တော်၌နေသောတန်ရှင်းသူနှင့်သူဇံသောသူတို့ကိုသာနှစ်သက်ပါ၏အခြားသောလမ်းသို့လိုက်ပြေးသောသူတို့သည်များစွာသောဆင်းရဲဒုက္ခကိုခံရကြလိမ့်မည်ငါသည်သူတို့သုံးလုံးရာပူဇော်တကားအသွေးကိုမလှူမဆက်လိုသူတို့ဖျား၏နာမကိုမမွဲလိုသာဝရဖျားသည်ငါအမွေခံရအဖို့ငါစားတော့ရာအဖို့ဖြစ်တော်မူ၏ကိုယ်တော်သည်အကျွန်ုပ်အမွေအနှစ်ကိုစောင့်ရှောက်တော်မူ၏ငါပိုင်ထိုက်သောနေနမိတ်သည်တာယာသောအရက်တွင်ကြာ၍ကောင်းမွန်သောအမွေကိုငါခံရပြီအငယ်ခုနှစ်မှ7ငါကိုပြုစုတော်မူသောသာရဖျားကိုကောင်းချီးပေးမိညအချိန်၌ပင်ငါနှလုံးသည်ငါကိုနှိုးဆော်တတ်၏ငါဒီသာဝရဖျားကိုအစင်မပြတ်မျက်မှောက်ပြု၏အကြောင်းမူကားငါလည်းရပဲ၌တည်ရှိတော်မူသည်ဖြစ်၍ငါဒီလှုပ်ရှားခြင်းမရှိရထို့ကြောင့်ငါစိတ်နှလုံးသည်ตายာခြင်းငါဝိညာဉ်သည်လည်းရွှင်လန်းခြင်းရှိ၏ထို့မှာတပါငါအသားသည်မျော်လင့်လျက်ကျဉ်းဝတ်လိမ့်မည်အကြောင်းမူကားကိုတော်သည်အကျွန်ုပ်၏ဝိညာဉ်ကိုမရဏနိုင်ငံ၌ပြစ်ထားတော်မမူကိုရောဤတန်ရှင်းသောသူအားလည်းပုပ်ဆက်ခြင်းကိုရှိစေတော်မမူပဲလျက်အသက်ရှင်ခြင်းလမ်းကိုပြန့်ညွန်တော်မူလိမ့်မည်အထံတော်၌စုံလင်သောဝမ်းမြောက်ခြင်းအခွင့်နှင့်လက်ရတော်နားမှအစဉ်အမြဲပျော်မွေ့ခြင်းအခွင့်ရှိပါ၏